ဘဝတို့ပြည်သူနဲ့တော်လိုင်းလက်နက်ကန်တွေကအင်အားကြီးလာပြီလဲဆိုလဲဆိုရောတနိုင်ငံလုံးအတိုင်းအတာအနေနဲ့အောင်မြင်မှုတွေကြီးကြီးမားမားဒလက်ဆက်တချိန်ထိုးရလာပြီလဲဆိုလဲဆိုရောပါဇက်နဲ့တော့မှခေါ်စရာမလိုတော့ခေါ်စရာမလိုတော့အားလုံးမင်္ဂလာပါ MK မြန်မာမှကြွဆိုပါတယ်ကျွန်တော်ရဲ့ရရှင်နေဟာဆိုရင်နေ့စဉ်နေဦးတော်လိုင်းနဲ့ပတ်သက်တဲ့တရင်တို့တရင်ကောင်တွေကိုတင်ဆက်ပေးနေတော့မို့ကျွန်တော်ရဲ့ရှင်နေလေးကို subscribe လေးလုပ်ပေးအပိုက်တင်တိုင်းသိရအောင်ပေးနာက notification ခေါင်းလောင်းလေးကိုပါနှိပ်ပေးခဲ့ပါနော်ကျေးဇူးသူများကိုအထူးပဲကျေးဇူးတင်ပါတယ် RCSS ပြည်သူနဲ့ပူပေါင်းပေးပါခေါ်စရာမလိုတော့ PNLO ပြည်သူနဲ့ပူပေါင်းပေးပါခေါ်စရာမလိုအခုသူတို့ပိုင်းသူတို့ကိုအတန်ထွက်လာတယ် RCSS ကတော့ဘာတမ်းမှမထွက်သေးဘူးအဲ့ဒါပဲအခု PNLO ဘောမတွေကအတန်ထွက်လာ RCSS ကပြည်သူကိုမကူညီပင်မဲ့ဒီလူဥတော်လည်းရေးမှာမရောက်နိုင်တဲ့လည်းမပူပေါင်းခဲ့သူ့ဘာသူနေခဲ့တာနော် RCSS ကပြည်သူကိုလည်းမကူညီပင်မဲ့ဘောမမရောက်နိုင်တဲ့လည်းမပေါင်းခဲ့ဘူးပြည်သူကိုလည်းမရက်ဆက်ခဲ့ဘူးဟော PNLO ကကြတော့ပြည်သူကိုလည်းမကူညီတဲ့အပြင်ကိုသူကမဲအောင်လိုက်နဲ့ပေါပြီးတော့ကိုသူပို့တိုင်းသားအချင်းချင်းကိုစက်ကြီးတွေကောက်ပြည်သူစစ်တွေလိုက်ပြီးတော့အတင်းအဓမ္မဆုဆောင်းပြီးတော့မဲအောင်လိုက်နဲ့ပေါပြီးပြည်သူကိုပြန်ပြီးတော့ပုံကန်ခဲ့တဲ့အကြက်ဖတ်ခဲ့တယ် PNLU ကပို့ပြီးတော့တရားလွန်တယ်ပေါ့နော် PNLU ကပို့ပြီးတော့တရားလွန်တယ်မဲအောင်လိုက်နဲ့ပေါပြီးပြည်သူကိုအကြမ်းဖက်တဲ့ထဲမှာပါတယ်ပေါ့လေအခုတော့ရှမ်းပြည်နယ်တောင်ပိုင်းနဲ့ကယားပြည်နယ်မှာရှိတဲ့စစ်ဘေးရှောင်တွေသူတို့ PNLO နယ်မြေတဲကိုလာရောက်ခိုးလုံခြင်းခိုးလုံလို့ရပါတယ်ဆိုပြီးဖိတ်ခေါ်တာဘာသဘောလဲအဲ့ဒါကြည့်ဖုန်းတို့ပြည်သူတွေထူးဆန်းမနေဘူးလားအဲ့ဒါလောကကြီးရဲ့နေရာမှာပဲလောကကြီးရဲ့နေရာမှာပဲလောကကြီးရဲ့နေရာမှာဘသူမှမလွန်ဆန်နိုင်ဘူးလောကကြီးရဲ့နေရာမှာဘသူမှမလွန်ဆန်နိုင်ဘူးလောကကြီးကအဲ့လိုပဲအခုကြည့်လေအန်လဒီအစိုးရကောင်းစားနေစဉ်ခါတော့ကအော်အမေစုထမိန်နာကက်ပြီးခိုးစားလိုက်ကြတာခိုးစားလိုက်ကြတာဟောဘုန်းတို့မျက်စိတွေကိုနောက်ဆုနော်အမေစုအမေစုအမေစုနဲ့မချတော့မျက်စိတွေကိုနောက်လို့အဲ LED ကောင်းစားစဉ်အခါတုန်းကတော့အမေစုထမိန်နာခိုးစားပြီးတော့အမေစုအမေစုအမေစုနဲ့တဆူတည်းဆုနေတာအမေစုနဲ့ follower တွေရှာခဲ့တယ်အမေစုနဲ့အောင်မြင်မှုတွေကိုယူခဲ့တယ်အမေစုနဲ့လှုပ်ရှားခဲ့တယ်အမေစုနဲ့နေရာတွေရလာခဲ့တယ်အမေစုနဲ့ကြီးပွားချမ်းသာခဲ့တယ်အိုးအများကြီးအများကြီးအမေစုဟာအတုံးချခံကြီးကိုဖြစ်လို့နော်အမေစုဟာအတုံးချခံကြီးကိုဖြစ်လို့ဟာအမေစုလဲအာနာလဲအသိမ့်လဲခံလဲခံလိုက်ရအောင်အဲ့ဒီအမေစုနာကိုထမိန်နာခိုးစားခဲ့တဲ့သူတွေမယ်နာပြောက်လို့ပြောက်ကုန်မှမသိတော့ဟမ်အမေစုထမိန်နာခိုးစားခဲ့တဲ့သူတွေမယ်နာပြောက်လို့ပါနောက်ဆုံးများအမေစုစိုးကတ်တဲ့ဝင်းနေထွက်နေတဲ့ဘာသာရေးဖုန်းကြီးတွေတောင်မှအခုຫນွေဦးတော်လိုင်းမှာတပါးမှမပါတပါးမှမပါဘူးအမေစုအိမ်ကိုဝင်းကထွက်ခါနဲ့ဟဲဟဲဟဲနဲ့စွန့်ကတ်ခဲ့တဲ့သူတွေဖြိုးမင်းသိရန်ကုန်တိုင်းတရားပွဲကြီးတွေကျင့်ပါခဲ့တဲ့ဖုံးကြီးတွေတပတ်မှຫນွေဦးတော်လည်းကြီးထဲမှာရဲရဲဝင်းဝင်းပြည်သူရှေ့ထွက်လာတာမရှိဘူးဘုံဘောပြောတာကရဲရဲဝင်းဝင်းပြည်သူရှေ့ထွက်လာတာတပတ်မှမရှိဘူးဖြိုးမင်းသိတရားပွဲလုပ်ပေးခဲ့တဲ့ဖုံးကြီးတွေတပတ်မှပြည်သူရှေ့ကိုရဲရဲဝင်းဝင်းနဲ့ຫນွေဦးတော်လည်းကြီးဆရာတော်တို့ထွက်လာတာတပတ်မှမရှိဘူးဘုံကြီးတွေလည်းတပါးမှမရှိဘူးနော်ကောင်းစားစဉ်ခါတော့ကတော့ရန်ကုန်တိုင်းတရားပွဲကြီးတွေတိမ့်ထောင်ချီရတယ်ဘုံတို့ဆိုတကြမ်းမှတော့မရ
နော်သိန်းထောင်ကြီးရတဲ့တရားပွဲကြီးတွေမှာအေးအဲ့ဒီဖုန်းကြီးတွေလည်းအခုຫນွေဥတော်လည်းကြီးမှာမမမမနဲ့အရှိထွက်မလာသလိုအမေစုထမိန်နာခိုးစားခဲ့တဲ့ခရိုနီခရိုဝါခရိုပြာတကောင်မှຫນွေဥတော်လည်းကြီးမှာရှိထွက်မလာမင်းသမီးမင်းသားအမှုပညာရှင်အစိုးရအကုတ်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 တရားမှမကြံဒါကြောင့်ဘာသာရေးတွေရောနော်အမေစုနားမှာဝိုင်းဝိုင်းလည်နေခဲ့တဲ့ဘာသာရေးတွေဘာသာရေးဆိုလဲဘောင်းစုံပဲနော်မွတ်စလင်ရောခရစ်ယာန်ရောဟိန္ဒူရောဗုဒ္ဓဘာသာရောအဲ့ဒီလူတွေအခုတရားအောင်မှရှေ့ထွက်မလားနော်အမှုပညာအတိုင်းဝိုင်းတတိယအတိုင်းဝိုင်းဘာအတိုင်းဝိုင်းညာအတိုင်းဝိုင်းအခုလူနေစုလောက်ပဲတော်လိုင်းကြီးမှာပါဝင်ခဲ့ကြတာလေလူနေစုလောက်ပဲတော်လိုင်းကြီးမှာပါဝင်ခဲ့ကြတာလေဟောအခုတော်လိုင်းကြီးအောင်လဲအောင်မြင်လာရောတော်လိုင်းကြီးဟာနှိမ့်ချင်းညာချင်းဝုန်းကနေတိုင်းကနေအောင်လဲအောင်မြင်လာရောမင်းအောင်လိုက်ဘက်ကနေပြီးပြည်သူကိုဝိုင်းဝန်းပြီးအကြံဖတ်ခဲ့တဲ့ PNL ကအခုစစ်ဘေးရှောင်တွေကိုကူညီပေးဖို့အတွက်လက်ခံလာပြီ။ကဲ။အော်ဖော်ဖို့တော့အဲ့ဒါလောကနိယာမကြီးနော်။အဲ့ဒါလောကနိယာမကြီး။မင်းအွန်လိုင်းနဲ့ပေါင်းပြီးတော့ပြည်သူကိုအကြံဖတ်နှိပ်စက်ခဲ့တဲ့ PNL ကအခုစစ်ဘေးရှောင်တွေကိုကူညီမယ်တဲ့။ဒါရင်ဘက်ကဆိုတော့မဟုတ်ဘူးနေဦးတော်လည်းကြီးလဲအောင်လဲအောင်မြင်လာရောအဘိုးဝယ်ထားပါတဲ့ဖြီးထိုးထားပါတဲ့ကွန်ဒိုဝယ်ထားပါတဲ့အန်ယူဂျီကိုဘလောက်လှူထားပါတဲ့တော်လိုင်းကြီးကိုဘလောက်လှူထားပါတဲ့ PDF တွေကိုဘလောက်လှူထားပါတဲ့စီရီယန်တွေကိုဘလောက်လှူထားပါတဲ့စစ်ဘေးရှောင်တွေကိုဘလောက်လှူထားပါတဲ့ဆိုတဲ့နာမည်တွေတပ်သေးတွေသူတို့လိုချင်လာကြပြီသူတို့ဒီတော်လည်ရေးကိုလျှို့လျှို့ဝဝနဲ့လှုပ်ခဲ့ပါတယ်ဆိုပြီးတော့မဟုတ်တန်တရားတွေနဲ့အခုထုတ်ပြဖို့အတွက်စ조사လာကြပြီဟင်ဟာတော်လည်ရေးကိုပါတယ်မင်းအွန်လိုင်းကိုကြောက်လို့ပေါ်ပေါ်တင်တင်မလောက်တာနော်မင်းအွန်လိုင်းကိုကြောက်လို့ပေါ်ပေါ်တင်တင်မလောက်တာတော်လည်ရေးထဲမှာပါထားတာဗောအယူကြီးကဘုန်းဝယ်ထားတယ်လေထီဝယ်ထားတယ်လေကွန်ဒိုတွေဝယ်ထားတယ်လီ PDF တွေကိုဘယ်လောက်လှူထားတယ်လီ CDN တွေကိုဘယ်လောက်လှူထားတယ်လီဒီမှာငါတို့မှာတက်သေးတွေရှိတယ်လီဆိုတော့ဟောအဲ့ဒါကြောင့်ဖုန်းဖုန်းက Facebook ပေါ်မှာစာရေးပြီးတင်ထားတာကွန်ပျူတာမှတ်တမ်းလွှာတွေကိုရက်ဆွဲနဲ့လိုချင်ဖုန်းဖုန်းကြည့်လာခဲ့ဖုန်းဖုန်းထောက်ပေးမယ်နော်ရွေးဥတော်လိုင်းစီကတော့ထုတ်ပေးမယ်ဂုံယူမှတ်တမ်းလာတွေကို2021နဲ့လိုချင်လား2022နဲ့လိုချင်လား2023နဲ့လိုချင်လားပုံပုံထုတ်ပေးမယ်အ ਨੇ အဆုံးတော့ရွေးဥတော်လိုင်းစီကတော့ကိုဘယ်နေ့ဘယ်ရက်တုန်းကဘလောက်လှူဒန်းခဲ့ပါတယ်ဆိုတော့တက်တည်လို့တော့ပြလို့ရတာပေါ့ဗျာပြလို့ရတာပေါ့ဟုတ်ဘူးလား2021နဲ့လိုချင်လားရတယ်လားဒါရ2022နဲ့လိုချင်လားလာရတယ်2023နဲ့လိုချင်လားရတယ်လားမေဦးတော်လည်းရင်ဆရာတော်ကြီးမှာဘယ်ရုံးကဘလောက်လှူထားတယ်မင်းအွန်လိုင်းကိုကြောက်လို့တော်လည်းရေးကိုတိတ်တဆိတ်လုံနေတာအခုအဲ့လိုလူတွေများလာပြီဘယ်လိုလုပ်မလဲအဲ့ဒါလောကနိယာမှာပဲနော်မျက်နာကြီးကဟင်းပတ်ပါတဲ့နောက်တစ်ခုကစိတ်လက်စီတဲ့စိတ်လက်စီဆိုတာလမ်းသွားရဟိုဘက်ရမ်းဒီဘက်ရမ်းနဲ့တွဲလာတွဲလဲတွဲလဲတွဲလဲနဲ့ဟိုဘက်ပေါင်ကိုကတ်လိုက်ဒီဘက်ပေါင်ကိုကတ်လိုက်နဲ့စိတ်လက်စီရတယ်လမ်းသွားပြီဆိုရင်ဟိုဘက်ကိုပေါင်ကိုကတ်လိုက်ဒီဘက်ပေါင်ကိုကတ်လိုက်အဲ့တော့လောကကြီးရဲ့သဘာဝလောကကြီးရဲ့နေရာမှကလူတွေဟာစိတ်လက်စီလိုပဲตายากูน้าจ่าเลยแอลรีก้าวซ้าเซนอคารกะสวยพ่อพ้องโนหน่วยอุตอลัยเสียรอรู้สวยเบน้ายောက်หลูยောက်นี่มาไม่ติดอูเนา
အဲ့လေဒီကောင်းသားစင်ခါတော့နေဦးတော်လိုင်းဆရာတော်တို့ဘယ်နှရောက်လို့ရောက်နေမှာမသိဘူးအေးအခုတိုင်းပြည်ကြီးဒုက္ခရောက်ပြီဆိုတော့နေဦးတော်လိုင်းဆရာတော်တို့ပထမဦးဆုံးဒါပေါ်ပေါက်လာခဲ့တာပဲလေဟောအဲ့လေဒီကောင်းသားစင်ခါတော့ကနေဦးတော်လိုင်းဆရာတော်တို့ဘယ်နှရောက်လို့ရောက်နေမှာမသိဘူးနော်ဘယ်နှတော့ရှာလို့ရှာမှာမသိဘူးเอ้ต้ายดิทุกข์ยောက်ปีแล้วสรเหลวตอไลน์เสียတော့รู้ปฐมอุซงปอแก่ล่ะเว้ยปฐมอุซงปอแก่ล่ะเว้ยอ้ออเมสุหน้ามาทําไมหน้าโคซะแก่ได้บาษาเยดิหอล่ะคโรนีคโรวาคโรปยาดิเมตมีเมตตาดิบาริญาดิต้ายดิทุกข์ยောက်ปีแล้วสรแล้วสรยอမဲအောင်လိုက်နာဖို့အကုန်လုံးဟုံးကနေဟုံးနဲ့ပြေးကိုရောစဉ်းစားကြည့်တယ်အဲ့ဒါလောကရဲ့တဘာဝလောကရဲ့နိယာမဟောအခုနေဦးတော်လည်းရေးကြီးတစ်ချိန်တို့အောင်မြင်လာပြီလဲဆိုလဲဆိုရောမဲအောင်လိုက်ကနေမဲအောင်လိုက်နာကနေပြန်ခွာပြီးတော့တခါတည်းဘယ်တော့ကဘယ်လောက်လူခဲ့ပါလဲဘယ်တော့ကဘယ်လောက်လူခဲ့ပါလဲဆိုတော့တတ်တည်ပြချင်တဲ့သူတွေကများလာရောဟာကဲဘယ်လိုလုပ်မလဲဘလို့လောက်ကြမလဲတကအမေစုထောင်ကပြန်လွတ်လာရင်ကြည့်ဦးအဲ့ဒီအမေစုနားကိုထမိန်စားပြန်ထမိန်နားကိုပြန်ပြီးခိုးစားမဲ့သူတွေကဘယ်သူတွေဖြစ်မလဲအဲ့ရနွေဦးတော်လေးဆရာတော်တို့ကနေရာတော်ရမှာမဟုတ်ဟိုအဝေးကြီးကနေကြည့်နေရမှာနော်အမေစုကိုထိုင်းနိုင်ငံလောက်ကနေပြီးတော့လက်ပိုက်ပြီးကြည့်နေရမှာဘာလို့အမေစုနားကိုဘုန်းဘုန်းတို့ဝင်တိုးလို့မရတော့ပြန်အဲ့ဒီချိန်ကြာနော်ຫນွေဥတော်လိုင်းဆရာတော်တို့ຫນွေဥတော်လိုင်းရင်မှာအသက်တွေသွေးတွေချွေးတွေနဲ့တကယ်ဝိနည်းသိက္ခာပုဒ်တွေကိုတောင်မှမလွဲမရှောင်သာတော့ပဲနဲ့နော်ယဟန်တပါးရဲ့အသွင်ပြင်လက္ခဏာတွေတောင်ဘာမှမထိမ့်သိမ့်တော့ပဲနဲ့တော်လည်းရေးပါအမျိုးမျိုးနိုင်ပြီးရောဆိုတဲ့စိတ်နဲ့ပါဝင်လာတယ်တုံးတိုက်တိုက်ကြားကက်ကက်ဆိုပြီးပါဝင်လာတယ်အခုနေဦးတော်လိုင်းကြီးပြီးအမေစုပြန်ထွက်လာကြည့်အမေစုနားတော့ကက်လို့ရမှာမဟုတ်ဘူးဘယ်ကဘလို့ရောက်လာမဲ့လူတွေမှမသိတဲ့သူတွေကအခုအမေစုနားမှာဖုန်းဖုန်းတော့နေရမရအောင်တိတ်တယ်လည်းမယုံကြည်တာအဲ့ဒါလေဖုန်းဖုန်းတော့လုံးဝနေရမရအောင်အဲ့တော့ဘုန်းဘုန်းတို့ကထိုင်းကနေလက်ပိုက်ပြီးကြည့်ပြန်မှာအဲ့ဒီလူတွေဩတော်လည်းဟင်းလုတဲ့သူတွေတော့တော်လည်းဟင်းလုတဲ့သူတွေမေစုနာရောက်ကုန်ကြပြီ။ငါတို့ကတော်လည်းမလုတဲ့သူတွေဆိုတော့ဟိုထိုင်းတို့တခြားနိုင်ငံကမေစုနာမကက်နိုင်တော့တဲ့အတွက်ကြောင့်အဝေးကနေပဲကြည့်နေရတော့မှာနော်။နေဦးတော်လည်းဆရာတော်တို့များကွာတော်လည်းမလုတော့အခုမေစုတို့အမေစုနာကိုမကက်နိုင်ပါဘူးကွာ။တကယ်တော်လည်းရင်လုပ်တဲ့သူတွေကအခုမေစုနားမှာနေဦးတော်လည်းရင်တော့ကဘလို့တွေအနစ်နာခံပြီးတော့ဘလို့တွေအသက်တွေသွေးတွေချွေးတွေနဲ့ကျွန်တော်တို့အချမ်းမတို့ကတော်လည်းရင်လုပ်ခဲ့တာဆိုပြီးတော့အမေစုကိုဝိုင်းပြီးတော့ပြောကြဆိုကြအမေစုနားမှာပြန်ပြီးကတ်ကြအရကြထမိန်နာခိုးစားကြအဲ့ဒီချိန်ခါမှာတော်လည်းရင်မလုပ်ခဲ့တဲ့နေဦးတော်လည်းဆရာတော်တို့ကဟုတ်အဝေးကြီးကနေပြုံးပြောကြီးနဲ့ဩငါတို့ကတော်လိုင်းရင်မလုပ်တဲ့သူတွေဆိုတော့အမေစုနားတော်ကက်လို့မရပါဘူးကွာအဝေးကနေပဲလှမ်းပြီးတော့ကြည့်ရတော့မှာပေါ့မယုံရင်ကြည့်လိုက်အဲ့လိုဖြစ်မှာအဲ့လိုဖြစ်မှာအဲ့လိုဖြစ်မှာဒါကြောင့်အခုမင်းအောင်လိုင်းရဲ့အကြမ်းဖက် PNLO ကတော့မှာတော်လည်းဘက်ကိုမျက်စာပြစ်လာပြီးဆိုတဲ့ဘုကမဲအောင်လိုက်စစ်တဲ့ဘလောက်အချင်းနေမကောင်းလဲဆိုတာနားလေသဘောပေါက်သိပြီပေါ့ဗျာနော်နားလေသဘောပေါက်သိပြီနားလေသဘောပေါက်သိပြီဒါကြောင့်ဘကုန်းတို့ຫນွေဦးတော်လည်းကြီးတစ်တုံညနှစ်ခေါ်အောင်မြင်နေတဲ့ဒီစစ်စင်ကြီးကြီးဟာဒီကနေ့ဆိုရင်23ရက်ရှိခဲ့ပါပြီ23ရက်အတွင်းမှာပြည်နယ်နဲ့တိုင်းဒေသကြီးကိုဖုံဖုံပြောမယ်နော်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ရှမ်းပြည်နယ်အရှေ့ပိုင်းဟာ80ရာခိုင်နှုန်းနီးပါးအောင်မြင်စွာသိမ့်ပိုက်ထားနိုင်ခဲ့ပြီးနောက်ထပ်30ရာခိုင်နှုန်းပဲကျန်ပါတော့တယ်
เนาะเนาะยะไข่ปีเนี่ยဆိုရင်อะกุออมเยหมู่တွေကနှေးချင်းညချင်းတဟုံထိုးစတဲ့တကူတိုးလာခဲ့ပြီเนาะတိုးလာခဲ့ပြီยะไข่ปีเนี่ยလည်းပဲတော်တော်လေးကိုအောင်မြင်လာခဲ့ပြီနောက်ကချင်ပြီเนี่ยကချင်ပြီเนี่ยလည်းပဲအခုတနေ့တနေ့ကိုစတဲ့တဖို့တိုးပြီးတော့အောင်မြင်နေခဲ့တယ်နောက်တကမုံပြီเนี่ยဟာလည်းပဲအခုစကန်းတစ်ခုเนี่ยမော်လမြိုင်မြို့ကအရှိတောင်တိုင်းစစ်ဌာနချုပ်နှစ်ပတ်လည်ပွဲကြီးကိုဒရုန်းနဲ့ဘုံကျဲလိုက်တာအေးအဲ့ဒီနှစ်ပတ်လည်နေအခါသာတက်ရောက်တဲ့ဘုံမှုကြီးတွေဒုဘုံမှုကြီးတွေအကုန်လုံးထိခိုက်ရရရပြီးတော့ပွဲချင်းပြီးသေတဲ့သူကသေအဲ့ဒီအကြောက်တရားတွေရသွားတဲ့အတွက်ကြောင့်မုံပြင်းနေရလည်းပဲဒါအခုအောင်မြင်တယ်လို့ပြောလို့ရတယ်နောက်ကြရလို့ခေါ်တဲ့ဂရီနီပြင်းနေအင်မတန်မှအောင်မြင်ပါတယ်တော်တော်လေးကိုအောင်မြင်ပါတယ်ဘာမှပြောစရာမလိုအောင်နောက်တစ်ခုကပကိုးတိုင်းပထမအဦးဆုံးစကန်သိန်းပွဲအနေနဲ့ဒီကနေ့ပကိုးတိုင်းမှာစကန်သိန်းနိုင်ခဲ့တယ်ပြီးတော့စကိုင်းတိုင်းမကွေးတိုင်းမန္တလေးတိုင်းတိုင်းကြီးသုံးတိုင်းကိုဘုဖို့တို့အညာဒေသလို့လည်းခေါ်ပါတယ်1948ခုနှစ်လွတ်လပ်ရေးရပြီးကာဇာရုံးကဆိုရင်အဲ့ဒီတိုင်းကြီးသုံးတိုင်းကိုဗမာပြည်နယ်လို့လည်းခေါ်ပါတယ်နော်ဗမာပြည်နယ်လို့လည်းခေါ်ပါတယ်စကိုင်းတိုင်းမကွေးတိုင်းမန္တလေးတိုင်းအဲ့ဒီမန္တလေးတိုင်းကိုအထက်ဗမာပြည်လို့လည်းခေါ်ပါတယ်ဟွအထက်ဗမာပြည်လို့အခုဘောဘုံတို့အခေါ်နဲ့ပြောရင်အညာဒေသလို့လည်းခေါ်ပါတယ်အဲ့ဒီအညာဒေသကလည်းအောင်မြင်မှုဟာအင်မတန်မှကြီးမားတယ်ချင်းတွင်းမြစ်တဲကစစ်ကောင်စီရဲ့တင်မော်ကိုးစီးကိုတင်ပိုက်ထားနိုင်တယ်တော့ပင်လယ်ဘူးမျိုးကော်လင်းမျိုးနောက်တမူးမျိုးနယ်ထဲမှာရှိတဲ့ခမ်းပတ်မျိုးမျိုးကြီး၃မျိုးကိုတင်ပိုက်ထားနိုင်တယ်စကန်းသိန်းတိုက်ပွဲတွေလည်းအလီလီစင်နွေထားနိုင်တဲ့အတွက်ကြောင့်သခိုင်းတိုင်းဟာအင်မတန်မှအောင်မြင်နေပါတယ် sorry သခိုင်းတိုင်းမဟုတ်အညာဒေသဟာအင်မတန်မှအောင်မြင်နေပါတယ်ဒါကြောင့်အညာဒေသဟာလည်းပဲဘာမှကိုအပိုအလိုပြောစရာမရှိအင်မတန်မှဂုံစရာကောင်းပါတယ်အဲ့ဒီတည်းမှာစခန်းလဲတစ်ခုမှမသိရသေးတဲ့နေရာ၃ခုရှိပါတယ်အဲ့ဒါကဘာလဲဆိုရင်နံပါတ်၁ကရင်ပြည်နယ်ကရင်ပြည်နယ်ဟာဗာစခန်းတစ်ခုမှကိုအခု23ရက်အတွင်းမှာမသိမ်းနိုင်သေးပါဘူးဗာမျိုးတစ်မျိုးမှလည်းမသိမ်းနိုင်သေးပါဘူးဖုံဖုံပြောတာဒီ23ရက်အတွင်းမှကိုပြောတာနော်ဒီ23ရက်အတွင်းမှကိုကရင်ပြည်နယ်ဟာစခန်းတစ်ခုမှလည်းမသိမ်းနိုင်သေးဘူးမျိုးတစ်ခုမှလည်းဒါမသိမ်းနိုင်သေးဘူးမကြခင်သိမ်းနိုင်လိုက်မယ်လို့ဖုံဖုံတော့ယုံကြည်တယ်နောက်တနင်္လာရီတိုင်းတနင်္လာရီတိုင်းကလည်းပဲဘာစခန်းမှတခုမှမသိမ်းနိုင်သေးဘူး။ဘာမျိုးတစ်မျိုးမှဒီကနေ့သိမ်းတယ်မကြဘူးသေးဘူးပေါ့နော်။တကယ်လို့သိမ်းတာရှိခဲ့ရင်တော့ဒါဖုံဖုံမှားလို့ပေါ့နော်။ဖုံဖုံသိရသလောက်ဖုံဖုံသတင်းတွေဖတ်ရသလောက်တနင်္လာရီတိုင်းဘာတခုမှမသိမ်းသေးဘူးပေါ့နော်။ဒါကြောင့်တခုမှဒီ23ရက်အတွင်းမှာမသိမ်းနိုင်သေးတဲ့ပြည်နယ်ကကရင်ပြည်နယ်တိုင်းဟာတနင်္လာရီတိုင်းတော့အေယာဝတီတိုင်းကတော့ထားလိုက်တော့ပေါ့နော်အေယာဝတီတိုင်းကဒါ PDF တွေ UG တွေတိုင်းသာလက်နက်ကန်ကြီးမရှိတဲ့အတွက်ကြောင့်အေယာဝတီတိုင်းလည်းတခုပါတော့မသိမ်းနိုင်သေးဘူးတော့ရန်ကုန်တိုင်းရန်ကုန်တိုင်းလည်းမြို့စခန်းတခုမှမသိမ်းနိုင်သေးဘူးဒါကြောင့်အေယာဝတီတိုင်းရန်ကုန်တိုင်းတနင်္လာရီတိုင်းတိုင်းသုံးတိုင်းနဲ့ကရင်ပြည်နယ်ကတော့စခန်းလဲတစ်ခုမှမသိမ်းနိုင်သေးလို့မြို့လဲတစ်ခုမှမသိမ်းနိုင်သေးဘူးအဲ့ဒီ၄နေရာကလွှဲရင်တခြားပြည်နယ်နဲ့တိုင်းဒေသကြီးတွေအကုန်လုံးကစခန်းတွေလဲသိမ်းနိုင်သွားပြီမြို့တွေလဲသိမ်းနိုင်သွားပြီတော်တော်လဲစစ်အင်အားအင်မတန်မှကောင်းနေတဲ့အနေသားရှိတယ်ဒါဟာဘုံဘောက23ရက်ရဲ့အခြေအနေကိုချုပ်ငုံပြီးတော့ဘုံဘုံတို့ပြည်သူတွေကိုပြောပြပေးခြင်းပဲဖြစ်တယ်